Bro, ini sing very well. Saint John Paul II, peace
ာချင်းဆိုတာဒီစိတ်ပွဲမရှိတဲ့မရှိရုံမျိုးမဟုတ်ဘူးပေါ့အချင်းချင်းပြောချင်တာအများကြီးရှိတယ်ဒီထဲမှာကျွန်တော်အခုချိန်တွေခီးဝေါ်တော့မရှိစိတ်ပွဲတော့မရှိငိတ်ချတာဒီစရာအများကြီးရှိတယ်ပြည့်တဲ့များကြီးငိတ်ချချင်းလို့ပြောလိုက်ရင်လူတက်ကြောင်းလည်းဘူးလည်းပါတယ်ဆိုပြီးအတင်းတော်ဒီမှာကျွန်တော်တို့ကိုယ်ဆိုရင်ကျွန်တော်ဒုတက်ပြောင်းလဲလို့လုပ်နိုင်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးချင်။ဘာဖြစ်လို့လဲ။ငင်းချမ်းချင်းရှိတော့။ပြီးရင်ငင်းချမ်းချင်းလို့ပြောလိုက်ရင်ဘာလို့အတီးလဲ။တရားပြတာ။အဲ့ကျွန်တော်အစမှာပြခဲ့တဲ့လူပဲပေါ့နော်။အပါပါငင်းချမ်းချင်းရှိပါလို့ဘာလို့လဲ။လူအခွင့်အရေးတွေ၊လူအခွင့်အရေးတွေ၊ကိုရရှိမဲ့ပြည့်တရားပြတာကိုခံစားခွင့်ပြုရဲ့ရပိုင်ခွင့်ပြုခြင်းဝိမာတာတို့ငင်းချမ်းချင်းရပါ The fruit of justice is peace ဘုရားမြတ်အကြီးရဲ့အကြီးဝဲတာငင်းချမ်းချင်းတရားပဲဖြစ်တယ်ပြီးရင်လူပြားနေဒီမှာအားလုံးကိုယ့်ရဲ့သတ်ဆွမ်းနိုင်တဲ့လို့ပြီးမဲ့ဒီငင်းချမ်းချင်းစစ်မှားနဲ့ငင်းချမ်းချင်းဆိုတာမရနိုင်ဘူးဘုရားတခင်မှာမတာတာလီငင်းချမ်းချင်းရပါတယ်ဘာဖြစ်လို့လဲခရစ်တော်ဖျားရှင်ငင်းချမ်းချင်းရဲ့အရှင်တည်းပဲဖြစ်တယ်။သူပြီးတဲ့ငင်းချမ်းချင်းရမှာလို့သူကဘာမြင်ကြည့်ငင်းချမ်းမှာဖြစ်တယ်။ဒါတော့ခရစ်ယာန်နာမည်ခါယူထားတဲ့အားလုံးလည်းကျွန်တော်ဒီငင်းချမ်းချင်းလဲဆောင်လာတဲ့ခရစ်တော်ဖျားရှင်ပိုင်ဆိုင်ထားဖို့ဒီကြည့်တယ်။အချို့တော့ခရစ်ယာန်မှာခရစ်ယာန်တော်လိုက်တယ်ဘာတော့အန်တီယောက်ကိုမှာခရစ်ယာန်လို့ဆက်ဆိုတယ်ဘာလို့လဲခရစ်ယာန်လဲအချို့ကဘာပြောနေလဲခရစ်စ်ဖိုင်ခရစ်တော်ဖျားရှင်နဲ့ပူရတူဖြစ်လာတဲ့ကျွန်တော်ဒူစာရီသူ့လူပဲအရှင်နဲ့ပူရီသူ့လူပဲတဏှာတရားချင်းနဲ့ပူရတဲ့လူတွေသူ့လူပဲချင်းချင်းမေတ္တာနဲ့ပူရတဲ့လူတွေသူ့လူပဲဒီလူတွေသူ့အပေါ်မှာကျွတ်နေတဲ့လူတွေကိုဖွင့်လွှတ်တဲ့ပူရီဖြစ်လာတဲ့အခြေအနေအခုချိန်မှာကျွန်တော်ဒီမြန်မာပြည်ကြီးပဲဆက်နေတဲ့ဒီကိစ္စဖြစ်နေတာဒါဆိုကျွန်တော်တို့ဘာလို့ဆုံးဆောင်ရပါလဲနောက်ပြောတဲ့နိုင်ငံတော်ကြီးချမ်းမှာအာဝေကျွန်တော်ဆူတောင်းရပါဘူး။ဥဆောင်တဲ့လူတွေကကျွန်တော်ဆူတောင်းရပါဘူး။အတင်းတော်ကြီးကျမ်းမာမှုအတင်းတော်ကိုဆူဆောင်လုပ်နေတဲ့လူတွေကကျွန်တော်ဆူတောင်းပြရတယ်။ကိုယ့်ရဲ့ယန္တနာတော်ကျမ်းမာမှုတာတနာကိုဆူဆောင်နေတဲ့လူတွေကကျွန်တော်ဆူတောင်းပြရတယ်။ဒီ Paris ကြီးကျမ်းမာမှုဒီ Paris ဆူဆောင်နေတဲ့လူတွေဒီသားဆုံးထဲမှာသူငင်းချမ်းကြီးတွေတရားမြတ်တာတွေနဲ့သူစီစဉ်
ဆောင်ခဲ့တယ်။သုတောင်းခြင်းနဲ့ဖျားချောင်းပွားခြင်းနဲ့ဝိလွတ်ခြင်းနဲ့ဥဆောင်ခဲ့တယ်။ဒါတွေကြောင့်ဘာဒီမိသားစုတွေကြီးပြင်းလာတဲ့ခရစ်တော်ဘုရားရှင်ဂေချမ်းရရှိဖြစ်လာတယ်။အဘာလောကကြီးမှာဂေချမ်းခြင်းတည်ဆောက်တာပြီးတဲ့အဲဒီကယ်တင်ရှင်ဖြစ်လာတဲ့ဆိုတော့ကျွန်တော်အားလုံးပြီးတယ်။နပိုလီယံပြောတယ်ကွာနော်။ဘာလို့မိခင်ကောင်းတယောက်ဒီမှာဒါကဘာကြီးကိုပို့ဆူမယ်ပို့ဆူမယ်ဟုတ်ချင်တာပါမိဘတော်ဘာရအောင်မြတ်တယ်မြင့်မြတ်တယ်မြင့်မြတ်တဲ့မိခင်မြင့်မြတ်တဲ့အတိုင်းရှင်တဲ့မိခင်ဒီလိုပေါ့နော်ကြီးမားတဲ့မိခင်ဒီလိုသူပြုစုခဲ့တဲ့ဒီကလေးသူရဲ့ပြောမှာဘုရားသူရဲ့ယေရှုခရစ်တော်ဖျားရှင်အဘကြီးကိုပို့ဆူခဲ့အောင်နိုင်ခဲ့ဘာလဲအောင်နိုင်ခဲ့ဘုရားများကခြင်းနဲ့ချစ်ချင်းမိသားစုဖွင့်လွှတ်ခြင်းနဲ့ဒီဒီအမိဘယ်တော်မာရီယာကျွန်တော်တို့ကြည့်နေပါမယ်။ဘယ်တော့ is ပြည့်တာတော့ဘာသာကျွန်တော်ဒီနေ့ကျမ်းစာထဲမှာလည်းကျွန်တော်ရွေးတယ်ပေါ့နော်။သူပြောတဲ့အရာကိုလုပ်ဆောင်ကြပါလား။နောက်ခရစ်တော်ဘုရားရှင်ဘာလို့ပြောလဲ။ဘာလို့မိမာလာတယ်လို့ပြောတော့။ပြန်လုပ်ချင်းချင်းကြည့်ကြပါ။ငါပြီးတဲ့ပြည့်ပြည့်နဲ့ဒါပဲ။ငါဒီပြန်လုပ်ချင်းတကယ်တော့ပြန်လုပ်ချင်းချင်းကြည့်ကြပါစို့ဒီသူမိမာလာကျွန်တော်တို့ကတော့ new commitment ပေါ်တော့ရာဇဝင်ချစ်ပါဒီ old testament ထဲမှာပေါ်တော့အောင်ကျန်းစာထဲမှာတော့ဒီတည့်ရဲ့ရာဇဝင်ချစ်ပါဆိုတာပေါ့ဘူးနဲ့ဒီဆက်တဲ့ချစ်ရပါပြီးရကိုကိုကိုမိမိကိုယ်ကိုချစ်တယ်ကိုယ်ရောချစ်တယ်ဆိုတာပေါ့အဲ့ဒါခရစ်တော်ဘုရားရှင်ကိုပေးထားတဲ့ဒီ new commitment ပေါ်တော့အာဒီတဲ့တော့ချစ်တဲ့လို့လည်းတော့ချစ်ချင်းချစ်ရတော့ချစ်ချင်းမင်းသားနဲ့ဘုရားများကချစ်တယ်ကျန်တာလားချင်းနဲ့အောင်နိုင်ခဲ့ပြည့်အင်းချင်းချင်းတရားကိုကျွန်တော်တို့ချန်ထားပြီးခဲ့။ဒါဆိုရင်ကျွန်တော်မြန်မာပြည်ကြီးမှာအင်းချင်းချင်းရှိဖို့ကျွန်တော်မိသားစုတွေမှာလည်းအင်းချင်းချင်းရှိဖို့ဒီအင်းချင်းချင်းရှိဖို့အတင်းတော်တော့ပြောတော်ကစားချတော်တို့ထုတ်တဲ့ဒီမော်ရယ်နဲ့ပတ်သက်တဲ့ဘလို့ချင်းတရားနဲ့ပတ်သက်တဲ့အဲခိုင်လိုက်တဲ့ညာရင်ထုတ်ပြီးတာကျွန်တော်လိုက်တာဟုတ်တယ်။ဘာဖြစ်လို့လဲအင်းတော်ဆိုတာခင်ဗျာဖျားရှင်ရဲ့ဘုရားတော်အမိဘယ်တော်မာရီယာရှိနေတဲ့အသက်ရှင်နေတဲ့အတင်းတော်ထဲမှာအင်းတော်ဒီဒီမှာအများကြီးကိုပြန်ပြီးသားလူအခွင့်အရေးတွေအများများသာမှုတွေအိမ်ချင်းတရားတွေဒါပါလဲဆိုတဲ့ကျွန်တော်ပြောနေတဲ့အရာတို့အတင်းတော်တော်ဒီအသက်ကိုမတက်နဲ့လူရဲ့ဂုဏ်သိက္ခာကိုတာဝန်ထားပါစေဆိုပါတယ်။ဒါနဲ့ဒီအင်ဂိုက်ကနာရဲ့ဒီအရာဒီတတိမထားဘူး။ဒါဒီဘူးမဆိုင်ကြဘူး။အခွင့်အရေးပဲပြောနေကြတယ်ပေါ့နော်။တော့ဒီခုခက်စေပါလို့ဖြစ်နေတဲ့ယူတနာစရာအနာလုံးတစ်သက်စီထူပြီးတစ်သက်အား Abuse of HP person ပေါ့နော်။ဒီအသက်ကြီးတဲ့လူတွေ Communist ရဲ့ body ပေါ့နော်။ Communist ရဲ့ body ဆိုတော့ကျွန်တော်အားလုံးကြီးတယ်ဘုမကြောင့်ဆိုရင်ရှင်းလိုက်တယ်နိုင်ငံတော်ကြီးတူတဲ့ဖို့နိုင်ငံတော်ဝင်မျိုးဘူးဆိုတာဒီအရာတွေတည်ကြွေကြီးမင်းတဲ့သူတွေမိခင်တွေပြုစုဒီမဲ့စားရှင်းလိုက်ရင်တို့ပြုစုမဲ့အချိန်မှာကျွန်တော်တရားလို့လို့လို့ရတယ်နိုင်ငံတော်ကြီးပူပွားပဲဘူးတဲ့မဲ့ချားနာပဲကြီးပွားပဲဆိုပြီးပြီးခေါ်ကြတယ်ဒါမဲ့ဘုကုံတိတ်ဟာဆိုတာလည်းရှိနေတယ်ဒီအသက်ပြီးပါရှင်ဘုရားခင်ဆိုတာရှိနေတယ်အခုအများကြီးပဲအဲ့ဒီမှာလည်းပြရတယ်နော်ဘုဒ္ဓလောရောကဤခဲတဲ့ဘာလောက်လို့ဆိုရင်စကောလန်မှာဒီအစူရနေဒီမှာလေ realize လုပ်တယ်အဲ့ကြီးတဲ့သူတွေမလူပတ်တော့ဘူးအဲ့တဲ့ကလောက်ဆိုစီးပြီးပြီးတော့ဘုံကြီးရအောင်ချမ်းချမ်းသာသာနဲ့စိတ်ချမ်းသာစွာနဲ့ဘုလိုဘုံပေါင်းငြိမ်းချမ်းသာရအောင်ပူဆောင်ရအောင်ဆိုပြီးသူတို့လောတွေထုတ်ကြတယ်ဒါပေမဲ့ဒီစကောလန်မှာရှိတဲ့ဘုရားကြီးဒီဆရာတော်ကြီးတရားသူဘာတို့ဆက်နေတယ်ဘုရားမလဲဒါမမှန်ဘူးဆိုရမယ်ပေါ့သူတို့ပြောတဲ့စလုံးပေါ့နော်ဘာလဲဆိုတာ we are not to kill we are to take care ဆိုတဲ့ဟာနော်တော့အားလုံးပေါ့နော်လူတွေအားလုံးကိုသူတို့ take care လုပ်ဖို့ဂယုဆိုင်ဖို့ပြုစုဖို့အသက်တွေပြုဖို့ပဲဖြစ်တယ်သတ်ဖို့ဆိုတာကျွန်တော်တို့ရဲ့လုပ်ပိုင်ဖို့မဟုတ်ဘူးဆိုပြီးဒီစကောလာမရှိတဲ့ဆရာတော်ကြီးရဲ့ဆရာတော်ကြီးရဲ့ဝိစီရဲ့ဒီမှာတို့ဆ
参进你圣殿同来，邀请那众人马西的那年轻人也是能够如何回应 ？Right to life 的阿提起来，要不请妈妈平地嘞 ？Solo great mother， 第一天啊 ，technology 的啊天哪，努力啊嘛！Thank you.